မစ်စီမာစီးပွားရေးသတင်းတော်ရန်ကုန်စတော့အချိန်မှာရှယ်ယာရောင်းဝယ်ပြီးပုံမိုလျင်မြန်တက်လက်စီဖို့အွန်လိုင်းကရောင်းဝယ်ပြုလုပ်တာကိုငွေချေတက်တကန်လက်မှတ်ကုမ္ပဏီ၄ခုကနေစတင်ဆောင်ရွက်သွားမှာဖြစ်တယ်လို့သိရပါတယ်ရှယ်ယာရောင်းဝယ်ကိုအွန်လိုင်းဝန်ဆောင်မှုဆောင်ရွက်ရခြင်းနဲ့ပတ်သက်ပြီးမြန်မာနိုင်ငံငွေချေတက်တကန်လက်မှတ်ကြီးကြပ်ရေးကော်မတီတာဝန်ရှိသူတဦးကအခုလိုပြောပါတယ် online trading ဆိုတာကသူကဒီတနိုင်ငံလုံးမှာရှိတဲ့လူအလုံးsmartphone ရှိုံနဲ့လုပ်လို့ရမယ်အဲ့တော့ပို့ပြီးတော့ရင် market တက်ပို့ပြီးတော့ရင် active ဖြစ်လာအယောင်းဝယ်တွက်လက်လာမြန်မာ security exchange center KBZ Starling Coleman security CB security နဲ့ AR Trust security ကို online trading ဝန်ဆောင်မှုပေးဖို့မြန်မာနိုင်ငံငွေကြေးတက်တဲ့ကလက်မှတ်ကြီးကြပ်ရေးကော်မတီကခွင့်ပြုလိုက်တာဖြစ်ပါတယ်အဓိကလူတွေအလွယ်တကူနဲ့ရောင်းဝယ်လို့ရသွားတာပေါ့နော်ရောင်းဝယ်လို့ရသွားတယ်ခါတိုင်းဟိုဒီဟိုအရည်ကနေ trader တွေကနေကုမ္ပဏီရဲ့ trader တွေကနေတစင်ရောင်းဝယ်ရာကနေမိမိတို့ကိုယ်တိုင်စိတ်တိုင်းကြเนาะဟိုလုတ်ခွင့်ရတဲ့အတွက်လူတွေရဲ့စိတ်ဝင်စားမှုလည်းပုံများလာလေเนาะအဲ့အတွက်ကြောင့်မလို့ရောင်းဝယ်တွေလည်းပိုကောင်းလာတယ် online ဝန်ဆောင်မှုစနစ်ကြောင့် store ဈေးကွက်ပုံမှုဖွံ့ဖြိုးလာနိုင်တာနဲ့ပတ်သက်ပြီး CB security ရဲ့အုပ်ချုပ်မှု driver ဦးတောင်ဟန်ကအခုလိုပြောကြားလိုက်တာပါယင်းမျိုးနဲ့လူတွေအနေနဲ့ online ကတစင်ရောင်းဝယ်ပြုလုပ်ခြင်းဖြင့်ပုံမှုလွယ်ကူစေမှာဖြစ်ပြီးမြန်မာနိုင်ငံရဲ့ယင်းဈေးကွက်ဖွံ့ဖြိုးရေးအတွက်ထောက်ပြသည်မှာဖြစ်တယ်လို့သိရပါတယ်ဒီ online trading လုပ်ရတဲ့ရွယ်ချက်ကတော့ trading volume တိုးတက်လာဖို့ယင်းနည်းမြန်နာမှုယင်းနည်းမြန်နာသူအရေးအတွက်တိုးပွားလာဖို့ပေါ့နော်ဈေးကွက်ပို့ပြီးတော့ active ဖြစ်ဖို့ရည်ရွယ်တာပေါ့ဝကြီးတက်တဲ့လက်မှတ်ကုမ္ပဏီ၄ခုမှာရကဲစီးရင်ဖွင့်လက်ထားပြီးသူတွေအပါအဝင် online စနစ်နဲ့ရောင်းဝယ်ပြုလုပ်လို့သူတွေအနေနဲ့ online ရောင်းဝယ်မှုစီးမြင်တဲ့ပတ်သက်တဲ့သဘောတူစာချုပ်များကိုထပ်မံချုပ်ဆိုရမှာဖြစ်တယ်လို့သိရပါတယ်